မပြောမြင်လာပါဟုတ်တယ်ဟုတ်တယ်နေပါဘာလို့လဲရှင်းရှင်းတော့တယ်နော်တော်ဗီဒီယိုဖက်ပြီးနေတော့တင်မှလာမတင်ဘူးချက်စစ်တယ်နော်နောက်ချက်စစ်ထားဟုတ်မလားချတာနေနော်ဒီတင်မှလာဘာလာပြန်ပြီးတော့အောင်ဆုံးရောက်နေဖို့အောင်ဆုံးရောက်နေအဲ့ကလေးမလေးကဘာတင်ထားလို့ရမသိဘူးဟိုကပြန်ဖြတ်ခိုင်းနေသူကအဲ့လိုတော့လုံးမပြနိုင်ဘူးပါချခံတယ်နံပါတ်1မှာတော့အဲ့ကလေးကမလာဖြစ်နိုင်တယ်ဒါပေမဲ့ဟိုကလေးတွေကလေကူထီလက်ရောက်လောက်တာတော့လွန်လာပေါ့ရနော်တားပါဘောအဲ့ဒါကြောင့်နောက်ဘက်ဆိုကအဲ့ဒါကထက်ထက်မျိုးတဲ့အဲ့ဒါကြောက်လိုက်တယ်ဟုတ်တယ်နောက်ဘက်ကငါမလို့ကြည့်နေတယ်နော်ငါပဲစားပြီးငါ့ကိုလောက်တယ်ဟာပါတယ်ဒီမှာလားမတင်ဘူးတင်လို့မိုင်းတာအော်တင်ရတယ်အဲ့ဒါမိုင်းတာတင်တယ်အဲ့ဒါနင်လောက်တယ်လေဆက်တော့လာပါပြီနော်မိုင်းမိုင်းရေဘယ်လိုလဲလောက်တာလောက်ချက်ပြီးတော့ငါမအဲ့ဒါမိုင်းတာစားတယ်နော်ဒီလိုမျိုးတင်မနေနဲ့တော့ဟောဟိုကလေးမလေးပြောရကြားရပါတယ်မိကောင်းဖခင်အမွေးလာတဲ့တာသမီးတဲ့အဲ့ကလေးမလေးကူတော့မှားထားလောက်ပါတယ်နော်သူကူတင်ထားလောက်တယ်တင်ပါလားမတင်ဘူးအဆုံးပြောညာလာကြီးကချင်းနေတယ်ဒီအမေကနေတော့လာပြီနော်ဒီပြီးတယ်နော်ဒီပြီးတယ်ဒီမှာလည်းလက်ထပ်ပြီးတော့ပြီးနေပြီတင်ပြီးအဲ့ဒါဦးလိုက်နေတယ်ပြီးနေပြီထပ်ပြီးဟုတ်တယ်ဒါပေမဲ့အဲ့ဒါကိုအောင်ဆုံးရောက်သွားဒီလောက်ကိုရှာတတ်လာတယ်ဒီကိစ္စကိုပြောရတယ်ဒီတိုင်းမနေလောက်တာမဒီနေ့တော့လောက်တာပြောလိုက်ရုံကမနေပြောချက်ရှိအောင်ကိုအောင်ဆုံးရောက်သွားငါဘလို့ပြန်ပြီးတော့အဲ့ဒါဆိုရင်လည်းဒါဝကြည့်ပြမြန်မာနိုင်ငံမှာရှိတဲ့ဆရာမတွေနော်သတိထားဆင်ခြင်နိုင်ကြပါပြီနော်ကလေးတွေကိုလေပြန်တင်ပြီးတော့တင်ဒီဘာလို့တင်ဘာလို့တင်လဲအေးဘာလို့တင်တာအတင်းပြောတယ်ကြာရှင်းကြလားနင်းမြင်လားနင်းရှင်းတာငါပြောတာတာတာနေနော်ခိုင်းနေရောင်းလာရောင်းလာရောင်းလာဟလာလည်းပြေးပြေးလေတေချာတော့မလဲဆက်ဆူလိုက်အဲ့ကလေးမလေးပြန်တောင်းမှန်နေတယ်နော်နောက်ဆုံးနော်အဲ့ဒါဖြတ်ပြီးတင်တင်ဘယ်တော့ပြီးတင်ဆုံးကျန်အဲ့ဖြတ်ပေးမယ်အဲ့ပုံတော့ပြန်ချလို့မရတော့အေးဟုတ်ပြီတင်မရမှာနော်ဘယ်တော့ပြီးတင်လဲဟုတ်တယ်ဆက်ကြမယ်ကြည့်ရပြန်မယ်